တော့ဝိနာတိဥပဗေနာသေရှင်နဲ့သုတိတာနာဌာနာရေနာတိဌာနာရေနာတိကာရဏာရေနာသေယုကာရဏာရေနာဌာနာရေနာတိဌာနာရေနာတိဌာနာရေနာဝိဒိကာဌာနာရေနာဝိဒိကာသမ္မာသကနာတု
တုသူမြင်လာပါတော်လိမ့်မယ်အာနာတုသူမြင်လာပါတော်လိမ့်မယ်ဣမသမေဒာနေယိယာနာဣမသမေဒာနေယိယာနာသတ္တဝါယေယေသတ္တဝါယေယေသတ္တာရိလေးပါးကုန်သောသတ္တာရိလေးပါးကုန်သောသဗ္ဗကမ္မာနိသဗ္ဗကမ္မာနိသဗ္ဗတိပြောသောကံတုဘုသဗ္ဗတိပြောသောကံတုဘုဣရိတဝါဣရိတဝါသံဃာကမ္မာနိသံဃာတိပြုအပ်သောကံတို့ကိုနိယရိတဝါထုဆောင်ကြကုန်၍ဝိထာရံတော်အကျင့်အပြင်ကတိတဗ္ဗနိဟောကုန်၏ဣတိသောသဗ္ဗတဂရတုအလုံးစုံသောတဂရတု၌ဩဒံစွာမိဩဒံစွာမိဒါနိစာကနေကတိတာနိတိဖာဒါနိစာဒါနိစာမာလောကနာကမ္မံညတိကမ္မညတိဒုတိယကမ္မညတိသရုဒ္ဓကမ္မံတိပတိပါတိယတပိတဝဝိရာရိနာခန္ဓကတောပရိဝါရဝတာနိကမ္မဝိဝင်္ဂတောသပါလိံအရိတဝခရိတာနိသသေဝေသုဟံသသေဝေသုဟံဒါနိတံဃကမ္မနိဒါနိတံဃကမ္မနိသောတံဃာတိပြောသောကံတို့ကိုသောတံဃာတိပြောသောကံတို့ကိုအပါလောကနာကမ္မညတိကမ္မညတိဒုတိယကမ္မညတိသရုဒ္ဓကမ္မံတိအပါလောကနာကမ္မညတိကမ္မညတိဒုတိယကမ္မညတိသရုဒ္ဓကမ္မံတိအပါလောကနာကပါလောကနာကံညတိကံညတိကံညတိဒုတိယကံညတိဒုတိယကံညတိသရုဒ္ဓကံဟူ၍ညတိသရုဒ္ဓကံဟူ၍ပဋိပါဒိယဆင်အဖြင့်ပဋိပါဒိယဆင်အဖြင့်သဗ္ဗတဝါထာကြကုန်၍သဗ္ဗတဝါထာကြကုန်၍ပါဠိကဖြစ်ဖြင့်စဉ်တိုင်းထားပြီးတော့အဲ့ဒီတစ်ပါးစီတစ်ပါးစီကိုအကျယ်ဝိထာရအဖြင့်ပြတဲ့နဲ့ဒါပြောတာတပိတဝါထာကြကုန်၍တပိတဝါထာကြကုန်၍ဝိဒ္ဓရေနအကျေအဖြင့်ဝိဒ္ဓရေနအကျေအဖြင့်ခန္ဓကဒေါသခန္ဓကဒေါသမဟာခန္ဓကမလကောမဟာခန္ဓကမလကောမဟာဝါမဟာခန္ဓကဝိနိတတေယအုံပရိဝါရဝတနိပရိဝါရဝတနိပရိဝါဤအစုံ၌ပရိဝါဤအစုံ၌ကမ္မဝိပင်္ဂဒေါသကမ္မဝိပင်္ဂဒေါသကမ္မဝိပင်္ဂမလကကမ္မဝိပင်္ဂမလကပါဠိပါဠိကိုပါဠိပါဠိကိုအာရိတဝါဆောင်ယူကြကုန်၍အာရိတဝါဆောင်ယူကြကုန်၍ကတိတနိကတိတနိရဆိုကြကုန်၏ရဆိုကြကုန်၏ဘာကန္တကပရိဝါကမ္မဝိပင်္ဂလာတဲ့အတိုင်းဒီနေရာမှာပြကြတယ်ပြကြတဲ့အတိုင်းထာဂရဆရာကြီးလည်းပြမှာလားမိစရာရှိတဲ့အတွက်နာကဒါနိမယံပရိဝါရဝတနိသတိမေဖလိုက်သဆေသုဝသဆေသုဝဒါနိနင်္ဂကမ္မနိဒုသင်္ဂတိပြုဝတ်သောကံတို့ကိုပါလောကနာကမ္မညတိကမ္မညတိဒုတိယကမ္မညတိသရုဒ္ဓကမ္မံတိအပါလောကနာကံညတိကံညတိဒုတိယကံညတိသရုဒ္ဓကံဟူ၍ပဋိပါဠိယာစဉ်အားဖြင့်တပိတဝါထာကြကုန်၍ဝိဒ္ဓရေနအကျေအားဖြင့်ခန္ဓကဒေါသမဟာခန္ဓကမလကောပရိဝါရဝန္တနိပရိဝါယိအစုံ၌ကမ္မဝိပင်္ဂဒေါသကမ္မဝိပင်္ဂမလကော
ပါလိပါဠိကိုအာရိတဝါဆောင်ညာကုန်၍ကရိဒာနိပြာကုန်ပြီကရိဒာနိပြာကုန်ပြီလာဒါနိမယပရိဝါရဝတာနိဒါနိမယပရိဝါရဝတာနိကမ္မဝိပင်ကေယဝဟုနယိတ္တမသေနေဝညိဧဝိသံဒီဖလာဧဝညိတတိပရမပါရတိဟုနနာသနာပါတိယဘဝိတတိယထာတိတယသပါဠိယဝန္နာသူဝိညေယဘဝိတတိဒါနိသာဒါနာနိအတုံညာနိဘဝိတန္တိတတ္တမာနုပရဝန္နာမေဝကရောမဒါနိတံဃကမ္မာနိဒါနိတံဃကမ္မာနိဒုတံဃတိပြောသောကံတို့ကိုဒုတံဃတိပြောသောကံတို့ကိုမယံငါတို့သည်မယံငါတို့သည်ပရိဝါရဝတာနိပရိဝါရဝတာနိပရိဝါဤအဆုံး၌ပရိဝါဤအဆုံး၌ကမ္မဝိပင်ကေယေဝကမ္မဝိပင်ကေယေဝကမ္မဝိပင်၌တာလျေကမ္မဝိပင်၌တာလျေဟောနိယသမဖွင့်ဆိုကြကုန်တော့အံဝန်ရိတ္တမဝိသေကြကုန်တော့အံသဂရဇေယျဒီနေရာမှာမပြဘူးတဲ့ပရိဝါဆုံးကမ္မဝိပင်ရောက်မှပြမယ်ဟိအကျိုးကိုပြဆိုဟာဟိအကျိုးကိုပြဆိုဟာဒဏီဒဏီကတ္တမပဲကြောင့်ကတ္တမပဲကြောင့်ဝန်ရိတ္တမဖွင့်ဆိုကြကုန်တော့အနိဝန်ရိတ္တမဖွင့်ဆိုကြကုန်တော့အနိဧယတ္တမအခြင်းကြောင့်ဧယတ္တမအခြင်းကြောင့်ဧဝံဤသောဧဝံဤသောဝန္နာယဖွင့်ဆိုခြင်းသည်ဝန္နာယဖွင့်ဆိုခြင်းသည်တတိရှိသောတတိရှိသောဓမ္မပါရစီကဝန္နာသာဓမ္မပါရစီကဝန္နာသာဓမ္မပါရစီကကိုဖွင့်ရာဖြစ်သောဒါကရတိလီပရမပါရတိကကိုဖွင့်ရာဖြစ်သောဒါကရတိလီပါရိယဝန်လေတိပါရိယဝန်လေတိနဘဝေတတိမဖြစ်တော့ဖြစ်လာမယ်။နောယထာတိတာယယထာတိတာယအခြင်းချင်းတိသောအခြင်းအချင်းတိသောဝါတိမြဲတိုင်းသောဝါတိမြဲတိုင်းသောပါဠိယပါဠိဤပါဠိယပါဠိဤဝါပါဠိကိုဝါပါဠိကိုဝန္နာသဖွင့်သည်လီဝန္နာသဖွင့်သည်လီဝါဖွင့်ရာပြသောဒါကရတိလီဝါဖွင့်ရာပြသောဒါကရတိလီသူဝိညေယသူဝိညေယဝေကုတဖြင့်တရားသည်ဝေကုတဖြင့်တရားသည်အဝိတ္တိဖြစ်လတံဝိတ္တိဖြစ်လတံဟောပါဠိစဉ်တိုင်းဖွင့်တော့ပထမပါရစီကဖွင့်ဟာလေအလဘတကုတိနိုင်လိမ့်မယ်ဒါနိသာဌာနာနိဒါနိသာဌာနာနိဒုက္ခံတို့ဤအရာတို့သည်လီဒုက္ခံတို့ဤအရာတို့သည်လီအတုံညာနိအတုံညာနိအဖွင့်မမစိတ်ကုန်သည်အဖွင့်မမစိတ်ကုန်သည်ဘဝေတတိဖြစ်ကုန်လတံဘဝေတတိဖြစ်ကုန်လတံပရိဝါယအဆုံးကမ္မဝိပင်ထာဂရမဟာကျဲတဝဲဖွင့်တော့ကံလေးမျိုးရဲ့အဖွင့်တောင်းနာကလည်းမကင်းစိတ်ပါဘူးတတ္တမထိုးကြောင့်တတ္တမထိုးကြောင့်ဟောနိယတ္တမဟောနိယတ္တမဝိဇ္ဇောကြကုန်တော့အန္တိဝိဇ္ဇောကြကုန်တော့အန္တိတတ္တမထိုးကြောင့်တတ္တမထိုးကြောင့်အနုပရဝန္နမေဝအနုပရဝန္နမေဝဘုဒ္ဓယေစံတံဝိညာဉ်ကိုသာလျေဘုဒ္ဓယေစံတံဝိညာဉ်ကိုသာလျေကရောမကရောမယူကြကုန်တော့အန္ယူကြကုန်တော့အန္ဒါနိတံဃကမ္မနိဒါနိတံဃကမ္မနိဒုတံဃတိပြုအပ်သောကံတို့ကိုမယံငါတို့သည်ပရိဝါရဝတာနိပရိဝါယိအဆုံး၌ကမ္မဝိပင်ကေယဝကမ္မဝိပင်၌သာလျှင်ဟောနိဒ္ဓမာဝင်းစွာကြကုန်တော့အံဤအကျိုးကိုပြဆိုဥကံတဏိကတ္တမဘေကြောင့်ဟောနိဒ္ဓမာဝိဇ္ဇာကြကုန်တော်အန္တိဤယတ္တမအခြင်းကြောင့်ဧဝံဤသောဝန္နာယဝိဇ္ဇာခြင်းသည်
dadi jilanto brahma paradiga onanasa brahma paradiga go puyaya pinto dagara dili pariya onledi navaitadi mapito latan yaradita yasa ajiyajin dito vadi nyeraindo paliya pali va pali go Onana Wendili, Wabuya Bino Dagradili, Duwenya, Lueda Vindiadi, Oedadi, Bido Ladan, Danila Danani, Dogando Yado Dili, Adonyani, Abuma Mazagondi, Oedadi, Bido Gongladan, Tadama Doja, Onayedami, Quintoja Gondo Andi, Dadama doja, nubra unana miwa, bodo yez and I when you go nalayen, Karoma, Buja gondo ah. Karoma, Buja gondo ah. Ponea gaji, nawaja, londa kevi. Ponea leja. Avolilala. Logra, logra, logra. Tathāhi bhūve mahāthīrā tikadhūṁ vāsa nisāritthūṁ anāgati lisi rakhe tati lisi rakhe tati lisi rakhe tati di Hari kāji vajāma namniyā Ayodhā bhokā saranādhā svita kāncentā pyogara Yeja kāji vajātu Lārā uvegara Kajivajyato Kajivajyato Ayodhā bhokā saranādhā bho Ayodhā bhokā saranādhā bho Ayodhā bhokā saranādhā bho Shanta Gracia Sayati Gange Vajapshen Yindagata Sayati Gange Vajapshen Gange Vajapshen Lissi Bhagavati
လေးစီပုဂ္ဂိုလ်သည်လေးစီပုဂ္ဂိုလ်သည်ဝိနယကောကောစာရှိသည်ဝိနယကောကောစာရှိသည်ဝိနယကောကောစာရှိသည်သက္ခာသုံးပါးကိုလိုလားသည်ဖြစ်၍သိက္ခာသုံးပါးကိုလိုလားသည်ဖြစ်၍သိက္ခာသုံးပါးကိုလိုလားသည်ဖြစ်၍အတ္တရှင်ခြင်းဟူသောအကြောင်းကြောင့်လေအတ္တရှင်ခြင်းဟူသောအကြောင်းကြောင့်လေအတ္တရှင်ခြင်းဟူသောအကြောင်းကြောင့်လီပါဠိတော်ကိုမချွေရင်းစေမူ၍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 ဓမ္မအတိုင်းသာလျင်ဓမ္မအတိုင်းသာလျင်ဓမ္မအတိုင်းသာလျင်ဝိနည်းအတိုင်းသာလျင်ပြရသည်ဓမ္မအတိုင်းသာလျင်ဝိနည်းအတိုင်းသာလျင်ပြရသည်ဝိနည်းအတိုင်းသာလျင်ပြရသည်ဓမ္မအတိုင်းသာလျှင်ဝိနည်းအတိုင်းသာလျှင်ပြရသည်မြတ်စွာဘုရား၏သာသနာတော်ကိုလေးမြတ်ပြည့်ဝထားသည်မြတ်စွာဘုရား၏သာသနာတော်ကိုလေးမြတ်ပြည့်ဝထားသည်ဟုဖွင့်ဆိုတော်မူ၏မြတ်စွာဘုရား၏သာသနာတော်ကိုလေးမြတ်ပြု၍ထာတဤဟုဖွင့်ဆိုတော်မူ၏လေးမြတ်ပြု၍ထာတဤဟုဖွင့်ဆိုတော်မူ၏တပည့်ချင်းယင်သို့ထာတသည်အဖြစ်ကိုယင်သို့ထာတသည်အဖြစ်ကိုယင်သောထာတသည်အဖြစ်ကိုယင်သောထာတသည်အဖြစ်ကိုအဘဲကြောင့်တရားပါသနည်အဘဲကြောင့်တရားပါသနည်အဘဲကြောင့်တရားပါသနည်မတကွင်အာယုဒ္ဓလန္တကွင်အာယုဒ္ဓပစ္စခအဖြင့်ဆရာကိုယ်တိုင်မြင်၍တရားပါသလောပစ္စခအဖြင့်ဆရာကိုယ်တိုင်မြင်၍တရားပါသလောပစ္စခအဖြင့်ဆရာကိုယ်တိုင်မြင်၍တရားပါသလောပိစကားဖြင့်ဆရာကိုယ်တိုင်မြင်၍တရားပါသလောတနည်းတရားပူညာရ၍တရားပါသလောတနည်းတရားပူညာရ၍တရားပါသလောတနည်းတရားပူညာရ၍တရားပါသလောတရားပူညာရ၍တရားပါသလော
ဒါအလဒါကွင်အဘလန္တကွင်အာဘောဣတ္တသရဏဝေရှိ၍ဤသောအာယုဒ္ဓဘောဂသောဒနာနည်းဖြင့်သောဒနာဝေရှိ၍သူသောဒနာကိုသောဒနာတော်မူလို့သောဒါကရစရာတိဂာကြီးဝကြကိုမိန်တတိဂာကြီးဝကြကိုမိန်တတိအာကြောင့်ကအိဗေကဂာကြီးဝကြဖြင့်အဒိဗ္ဗေကဂာကြီးဝကြဖြင့်ဒိဗ္ဗေကဂာကြီးဝကြဖြင့်ရှေးရှေးသောမဟာထေရသည်ရှေးရှေးသောမဟာထေရသည်ဘုရားမဟာထေရရှေးရှေးသောမဟာထေရသည်ရှေးရှေးသောမဟာထေရသည်ကောမသအနာဂတေလိစီရခိတတိနာဂတေလေးစီရခိတတိနာဂတေလေးစီရခိတတိတပတ်ချက်လေးစီရခိတတိတပတ်ချက်လေးစီရခိတတိဟုနာဂတေလေးစီရခိတတိလေးစီရခိတတိလေးစီရခိတတိဟုလေးစီရခိတတိလေးစီရခိတတိဟုသုံးကျင့်သုံးကမြတ်စွာဘုရားတော်ကြောင့်သုံးကျင့်သုံးကမြတ်စွာဘုရားတော်ကြောင့်သုံးကျင့်သုံးကမြတ်စွာဘုရားသောကြောင့်ထက်စီလေးပြလေးစီပုဂ္ဂိုလ်ကသာလေးစီပုဂ္ဂိုလ်ကသာသာသနာကိုအလေးပြု၍ထားနိုင်သည့်အဖြစ်ကိုလေးစီပုဂ္ဂိုလ်ကသာသာသနာကိုအလေးအမြပြု၍သာတိအဖြစ်ကိုလေးစီပုဂ္ဂိုလ်ကသာသန္တနာတော်ကိုလေးမြတ်ပြု၍သာတိအဖြစ်ကိုတိယတိဟုလိုမိခရာပဲကြောင့်တိယပါဒနိအရာကိုစကားဖြောင်းအောင်ပြန်ဖြေတိယတိဟုလိုတိယတိဟုလိုပေါန္တလဂာကြီးဝကြသုအာယုဒ္ဓဘောဂသောရဏတ္တပုဂာကြီးဝကြသုအာယုဒ္ဓဘောဂသောရဏတ္တပုယင်တကရဇယဇယတိခံငယ်ဝကြဖြင့်လေးစီပုဂ္ဂိုလ်သည်ဝိနည်းကောကောသာရှိသည့်ဒိဋ္ဌာသုံးပါးကိုလိုလားသည်ဖြင့်၍အသက်ရှင်ခြင်းဟုသောအကြောင်းကြောင့်လိပါဠိတော်ကိုမကျွတ်ယွင်းစေမူ၍ဓမ္မအတိုင်းသာလည်းယင်ဝိနည်းတိုင်းသာလည်းယင်ပြတတ်၏မြတ်စွာဘုရား၏သာသနာတော်ကိုလေးမြတ်ပြု၍ဓာတတ်၏ဟုဝင့်ဆိုတော်မူ၏ယင်သောဓာတတ်သည်အပြည့်ကိုအဘဲကြောင့်တရားပါသနီပိစကားဖြင့်တရားကိုယ်တိုင်မြင်၍တရားပါသလောဓဏီတရားဘူညာရ၍တရားပါသလောဤသောအာယုဒ္ဓဘောဂသောဒနာနည်းဖြင့်သောဒနာဝေရှိ၍သူသောဒနာကိုသောဒနာတော်မူလို့သောဒါကရစရာတိဂာကြီးဝကြကိုမိန်တတိအဒိဗ္ဗေကဂာကြီးဝကြဖြင့်ရေရှင်သောမာတိတို့သည်နာဂတိလေးစီရခိတတိလေးစီရခိတတိလေးစီရခိတတိဟုသုံးကျင့်သုံးကမြဲစွာခဲ့ကြသောကြောင့်လေးစီပုဂ္ဂိုလ်ကသာသာသနာတော်ကိုလေးမြတ်ပြုထားတတ်သည့်အဖြစ်ကိုသိရသည်ဟုလိုလေးမြတ်ပြု၍ထားသည့်အဖြစ်ကိုသိရသည်ဟုလိုနောင်ငါဝကြဝကြရဲ့အစမှာအေယုန်နဲ့ပြတော့ဏိကုံဝကြလရကုံပြတော့တတဖုန်ဏိကုံတပြတယုံမှလျောစွာအေဝံပြဒီမှာဗာပြတော်ဝေဘာဆန်းစစ်ကြည်တော်ကာကြီးဝကြဖြင့်လေးစီပါဝေနာလို့ဖွင့်ခဲ့တဲ့သင်္ခေပအဲ့ဒီလေးစီပါဝေနာဆိုတဲ့စကားလုံးကို
ကာဝေကငယ်နဝကြမှာပြတိတွေကနွားရအဖြစ်ခြေချက်လာတယ်ဘယ်လိုခြေချက်လာတော့ဆိုတော့အလေးစီပုဂ္ဂိုလ်ကတန်ခါကွဲပြားခြင်းကိုပြုနိုင်တဲ့အတွက်ဘုဒ္ဓတရှိတော်လည်းပဲဝိနည်းတော်ပုဂ္ဂိုလ်မဖြစ်နိုင်ခါကွဲဝကြပြတိတွေကလေးစီပုဂ္ဂိုလ်ကတာသနာကိုလေးပြည့်ဝထားနိုင်တော့ကြောင့်ဝိနည်းတော်ပုဂ္ဂိုလ်ဖြစ်နိုင်တဲ့ဆိုတဲ့အကြောင်းအရာကိုအနွားရအဖြစ်ပြတယ်အဲ့ဒီအနွားရစက
စ္စံတော်ဝိနည်းခြင်းကိုမစွန်ဘူးအာဟုကမန္တော်ဝိနည်းအပယချစည်းကံကိုမလွန်ကျူးဘူးမကျော်လွန်ဘူးလေးစီပါဝေနဝိနည်းထီတော်တည်လေးစီပုဂ္ဂိုလ်ရဲ့ဖြစ်ဖြစ်သာဝိနည်းခြင်းမှတည်တယ်သုပတိဋ္ဌိတော်ကောင်းစွာတည်တယ်သတ္တကောင်းစွာတည်တဲ့အတွက်ကြောင့်လေးစီပုဂ္ဂိုလ်ကသာဝိနည်းတို့ပုဂ္ဂိုလ်ဖြစ်နိုင်တယ်ဆိုတော့ရှေးကခါခွဲကငယ်နဝကြဖြင့်ပြခဲ့တဲ့အတိပဲအလုံးစုံချုံမိသွားတယ်အဲဒါကြောင့်သူကိုနေကုန်းလို့ယူကာကြီးဝကြသည်သင်္ခေပခါခွဲကငယ်နဝကြတို့သည်ဝိထာရအဲဒီခါခွဲကငယ်နဝကြဝိထာရကိုမကာကြီးဝကြမှာထောက်ခံပြီးတော့ပြလာတော့ခါခွဲကငယ်ကာကြီးသုံးဝကြလုံးကိုဝိထာရနေပဲလို့ယူ။နောက်ကျန်နေတဲ့ငါးဝကြကအဲ့ဒီဝိထာရနေပဲအကုန်လုံးကိုအကျဉ်းချုပ်ပြရဲနေကိုသူတခါရင်ခါဝဲကငယ်ခါကြီးသုံးဝကြကိုအနုတန်တိဖြစ်ကဘောဘာနုတန်တိပေါ့ထဗနာတိကစသည်တခိုင်ကထဗနာဖြစ်ဤသူခါဝဲကငယ်ခါကြီးသုံးဝကြတို့ဖြင့်အားလေးစီပုဂ္ဂိုလ်သည်ဘုသူတ္တရှိတော်လီနာဆုံးသောတန်ခါကွဲပြားခြင်းကို၎င်းတန်ခါကွဲပြားခြင်းအရေးကြောင့်ဖြစ်သောညင်ခုံညင်ခယံဒေါသဖြစ်ခြင်းကို၎င်းဖြစ်စေတတ်၏စကားစကားလေးထည့်လိုက်ဖြစ်စေတတ်သောကြောင့်ဝိနည်းတို့ပုဂ္ဂိုလ်မဖြစ်နိုင်ဒါမှထင်ရှားမှာလေးစီပုဂ္ဂိုလ်ကသာသာသနာကိုအလေးမြတ်ပြု၍ထားရသောကြောင့်ဝိနည်းတော်ပုဂ္ဂိုလ်ဖြစ်နိုင်၏ဟုသာရကနှင့်တကဝအကျေပြဆိုတော်မူပြီး၍ကာကြီးဝကြကိုသာရကလို့သမန်ယူလိုက်ညာဘကပြောလဲရသာတကနှင့်တကဝအကျေပြဆိုတော်မူပြီး၍ယခုကာဏယင်စကားရတုကိုအကျဉ်ချုပ်၍ပြခြင်းဟာလောရှိရာမသာထာကရာဆရာတိငါးဝကြကိုမိန့်တတိဤသို့ခါခွဲကငယ်ကကြည်သုံးဝကြတို့ဖြင့်အလစီပုဂ္ဂိုလ်သည်ဘုသူတ္တရှိသောလေတံဃာခွဲပြခြင်းကို၎င်းတံဃာခွဲပြခြင်းအရေးကြောင့်ဖြစ်သောညင်ကုန်ခြင်းခယံဒေါသဖြစ်ခြင်းကို၎င်းဖြစ်စေတတ်သောကြောင့်ဝိနည်းတို့ပုဂ္ဂိုလ်မဖြစ်နိုင်လင်းစီပုဂ္ဂိုလ်ကသာသာသနာကိုအလေးမြပြုထားရသောကြောင့်ဝိနည်းတို့ပုဂ္ဂိုလ်ဖြစ်နိုင်၏ဟုသာရကနှင့်တကဝအကျေပြဆိုတော်မူပြီး၍ယခုခါ၌ယင်စကားရတုကိုအကျဉ်းချုပ်၍ပြခြင်းငါလိုရှိတော်မူသောထာဂရာဆရာသည်ငါဝကြကိုမိန့်တည်းရလားတလဲငါဝကြအနုတန္တိတ္တဘုံငါဝကြအနုတန္တိတ္တဘုံဤသောကာကွေကံငယ်ကာကြီးဝကြတို့ဖြင့်လေအလိသိပုဂ္ဂိုလ်သည်ဘုသူတ္တရှိတော်လီတံဃာခွဲပြားခြင်းကို၎င်းတံဃာခွဲပြားခြင်းအရေးကြောင့်ဖြစ်သောယင်ကုန်ခြင်းကာယံဒေါသပြည့်ခြင်းကို၎င်းပြည့်တတ်သောကြောင့်ဝိနည်းတော်ပုဂ္ဂိုလ်မပြင်းနိုင်လေးစီပုဂ္ဂိုလ်သည်လေးစီပုဂ္ဂိုလ်ကသာမြတ်စွာဘုရား၏သာသနာတော်ကိုလေမြပြု၍တတ္တသောကြောင့်ဝိနည်းတော်ပုဂ္ဂိုလ်ပြည့်နိုင်၏ဟုသာရကနှင့်တကားအကျေပြဆိုတော်မူပြီး၍ယခုခါ၌ယင်စကားရတုကိုအကျဉ်းချုပ်၍ပြခြင်းက
လူကြီးတော်မူသောရာဂရဇယတိငါးဝကြကိုမိန်တတိငါးဝကြကိုမိန်တတိဟိလဲ့ငါးဝကြအနုတန်တေတ္တဘုံငါးဝကြအနုတန်တေတ္တဘုံငါးဝကြအနုတန်တေတ္တဘုံဣတုခါခွေကောင်းငယ်ကာဇီဝကြတို့ဖြင့်ဤသောကာကွေကံငယ်ကာဇီဝကြတို့ဖြင့်ကာကွေကံငယ်ကာဇီဝကြတို့ဖြင့်အလေးစီပုဂ္ဂိုလ်သည်အလေးစီပုဂ္ဂိုလ်သည်ဘဟုတ္တရှိတော်လေဘုဒ္ဓရှိတော်လီဘုဒ္ဓရှိတော်လီတံဃာကွဲပြားခြင်းကို၎င်းတံဃာကွဲပြားခြင်းကို၎င်းတံဃာကွဲပြားခြင်းကို၎င်းဘောမပြတံဃာကွဲပြားခြင်းအရေးကြောင်းဖြစ်သောသံဃာကွဲပြားခြင်းအရေးကြောင်းဖြစ်သောသံဃာကွဲပြားခြင်းအရေးကြောင်းဖြစ်သောငြင်းခုန်ခြင်းငြင်းခုန်ခြင်းခាយံဒေါသဖြစ်ခြင်းကို၎င်းငြင်းခုန်ခြင်းခាយံဒေါသဖြစ်ခြင်းကို၎င်းခាយံဒေါသဖြစ်ခြင်းကို၎င်းခាយံဒေါသဖြစ်ခြင်းကို၎င်းဖြစ်စေတတ်သောကြောင့်ဖြစ်စေတတ်သောကြောင့်ဝိနည်းတို့ပုဂ္ဂိုလ်မဖြစ်နိုင်ဒါပါချေဝိနည်းတို့ပုဂ္ဂိုလ်မဖြစ်နိုင်ဝိနည်းတို့ပုဂ္ဂိုလ်မဖြစ်နိုင်လက်စီပုဂ္ဂိုလ်ကသာလက်စီပုဂ္ဂိုလ်ကသာမြတ်စွာဘုရား၏သာသနာတော်ကိုအလေးအမြတ်ပြု၍ထားနိုင်သောကြောင့်ယသာဗျာဤသာသနာတော်ကိုအလေးအမြတ်ပြု၍ထားနိုင်သောကြောင့်ယသာဗျာဤသာသနာတော်ကိုအလေးအမြတ်ပြု၍ထားနိုင်သောကြောင့်အလေးအမြတ်ပြု၍ထားနိုင်သောကြောင့်ဝိနည်းတို့ပုဂ္ဂိုလ်ဖြစ်နိုင်၏ဟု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 သာတကနှင့်တကဝသာတကနှင့်တကဝပြဆိုတော်မူပြီး၍တပါးချက်သာရကနှင့်တကဝပြဆိုတော်မူပြီး၍သာရကနှင့်တကဝပြဆိုတော်မူပြီး၍ယခုအခါ၌ယခုအခါ၌ရှင်သောကပြိစကားရတုကိုရှင်သောကပြိစကားရတုကိုရှင်သောကပြိစကားရတုကိုအကျဉ်ချုပ်၍ပြခြင်းငါငါဝကြကိုမိန်တိအကျဉ်ချုပ်၍ပြခြင်းငါငါဝကြကိုမိန်တိအကျဉ်ချုပ်၍ပြခြင်းငါလူကြီးတော်မူသောရာဂရဇယနိငါဝကြကိုမိန်တိငါဝကြကိုမိန်တိပေါင်းတယ်ငါဝကြအနုတန်တေတ္တဘု
ငါဝေကြနုတန်တေတ္တပုံဤတော်ကားခွေငံငယ်ကာကြီးဝကြတို့ဖြင့်အာလိစီပုဂ္ဂိုလ်သည်ဘုဒ္ဓတရားဤတော်လီတန်ခါဝေပြခြင်းကိုလကောင်းတန်ခါဝေပြခြင်းရေချောင်းပြင်တော်ညင်ကုန်ခြင်းကာယံတော်တိုင်းပြခြင်းကိုလကောင်းပြည့်စေတန်တော်ကြောင့်ဝိနည်းတော်ပုဂ္ဂိုလ်မဖြစ်နိုင်လေးစီပုဂ္ဂိုလ်ကသာမြတ်စွာဘုရားဤသာသနာတော်ကို လေးမြပြုရွေးဒါနိုင်တော်ကြောင့်ဝိနည်းတော်ပုဂ္ဂိုလ်ပြနိုင်၏ဟုသာတကဏိတကွာမြတ်စွာဘုရားမူပြီး၍ယခုခန္ဓာယင်းသူကပြီးတော်စကားရတုကိုအချင်းကြုံ၍ပြခြင်းဘလိုရှိတော်မူသောဒါကရတရားသည်ငါဝကြကိုမိန်တည်းငါဝကြကိုမိန်တည်းနံပါတ်3ပြီးလိုက်တော့အဲနံပါတ်2ပြီးတော့ဆိုလိုက်နံပါတ်3 နံပါတ်3ဝကြလုံးတို့ကိုအကြောင်းပြ၍ဝကြမိပေးပါဝကြလုံးတို့ကိုအကြောင်းပြ၍ဝကြမိပေးပါဒါနံပါတ်1တော်လဲဝကြကိုရလို့ပြောပြီးဖြစ်သွားပြန်ကြည့်လိုက်ပါဦးဗာဒီဝကြကနေပြီးငါဝကြထေချုံထားဝိနည်းခောပါဏတိတော်ဟောတိဒီဝိနည်းခောပါဏတိတော်ဟောတိဟူသည်ကားဟောပြီးကြတဲ့ဝကြတော်ကဒုတိယလက္ခဏာမှာဝိနည်းခောပါဏတိတော်ဟောတိအာသာဟိရောနံပါတ်ဝိနည်းခောပါဏတိတော်ဟောတိတပိုင်းအာသာဟိရောတပိုင်းအခုကာကြီးခဝ
ပြီးတဲ့နောက်မှာဒုတိယအင်္ဂါလက္ခဏာရဲ့အကျယ်အဓိပ္ပာယ်ကိုပြလိုတဲ့အတော့ဝိနည်းခောဘာနာထိတောဟောဒီအစရှိသည့်မိမ့်ပေါ့အကျယ်တွင်ဟောနောက်ဆုံးအတန်ဟီရောတိုင်အောင်အဲ့ဒီအတန်ဟီရောတိုင်အောင်စကားရပ်ကိုမှထပ်ခွဲတော့ဝိနည်းခောဘာနာထိတောဟောဒီရဲ့အဖွင့်ရဲ့အတန်ဟီရောရဲ့အဖွင့်ရဲ့ဆိုပြီးတော့အဖွင့်နှမျိုးရတယ်အဲ့ဒီအဖွဲ့နှမျိုးရှိတဲ့နကအဝိနည်းခောပါဏထီတော်ဟောတိပုံများဤအဖွဲ့တောင်းနနာကိုပြသောကြောင့်ကာကြီးခာဝေကငေကာကြီးငါငါဝကြလုံးသည်အဖွဲ့တော်ဘာနသာမတာပခန္တရာပခန္တရာဝကြများဖြစ်ပါသည်ဝကြအလုံးပခန္တရာအဲ့ဒီဘဂန္တရဝါကြကြီးထဲမှာမာသင်္ကေတလေးတွေထိုးထားတဲ့အတိုင်းကာကြီးခာဝေစသည်ခွဲပေါ့အဝေဝကြနဲ့ပြီးတော့ဟိပါတယ်လားအကျိုးကိုဆိုဦးကံဟိမိဖုရားကအကျိုးကိုဆိုဦးကံလက်စီပါဝေနလို့ထဲဆိုရခြင်းအကျိုးကိုပြတယ်မိဖုရားကနာရှင်သစ္စာမှန်၏ဟိသစ္စာမှန်၏အာမနာရောဆိုတော့လေစီဘာဝေနလို့ဝိသေသအဖြင့်ထဲ့ပြီးဖွင့်ထားတဲ့စကားမှန်တယ်။အဲ့ဒီလေစီဘာဝေနဆိုတဲ့အကျဉ်းစကားရဖြင့်ဘာဆိုလိုတာတော့မင်းရင်ဝိနည်းခောပါဏထီတော်ဟောတိဝိနည်းချင်းမှာကောင်းစွာတည်တယ်ဆိုတဲ့နေရာမှာလေစီပုဂ္ဂိုလ်ဤအဖြစ်ဖြင့်တည်ရမယ်။လေစီပုဂ္ဂိုလ်ဤအဖြစ်ဖြင့်တည်ရမယ်ဆိုတာအလေစီပုဂ္ဂိုလ်ဤအဖြစ်ဖြင့်တည်ခြင်းကိုအလိုမရှိဘူးလက်စီပုဂ္ဂိုလ်ဤအဖြစ်ဖြင့်တီမာဝိနည်းတို့ပုဂ္ဂိုလ်ဖြစ်နိုင်တယ်အလက်စီပုဂ္ဂိုလ်ဤအဖြစ်ဖြင့်တီရင်ဝိနည်းတို့ပုဂ္ဂိုလ်မဖြစ်နိုင်ဘူးဆိုတာစရကကပထမကရာဆရာကြီးပထမဒုတိယလက္ခဏာကိုပြတော့ကလက်စီဘာဝေနမပါဝိနည်းခောပါဏထီတော်ဟောတိလောတာတာမညာအဖြစ်ဆိုထားသည်မဟုတ်ပါလောသရဏလိုက်ရင်လေးစီဘာဝေနလို့အထူးပြုထားတဲ့ဇာကကရိုင်သွားမယ်အဲ့ဒီရိုင်သွားမယ့်ဇာကကိုထောက်ခံတဲ့အနေနဲ့ဖွင့်ပြလို့ဟေးသစ္စာမှန်ဤပေတန်လီကရဏဝကြခွဲတန်လီကရဏကလည်းယောတိတန်လီကရဏအာဂမတန်လီကရဏလို့နှစ်မျိုးရှိတယ်အဲ့ဒီနှစ်မျိုးရှိတဲ့အနက်ကပြန်တဲ့တွေကအနွားရအားဖြင့်သဘောတဘာဝကိုကြည့်ပြီးထောက်ခံတဲ့ဝါကြဖြစ်လို့ယုတ်တိတန်လီကရဏဝါကြအရာကြောင့်ခါခွေကငယ်နဝါကြတို့သည်
လစ္စည်းဘာဝေနာဟုဆိုသဖြင့်ရာအပ်သောအကျိုးကိုပြသောကြောင့်နေပြအလိုဖလဝကြများဖြစ်ပါသည်နဝကြတနည်းလစ္စည်းဘာဝေနာဟုဆိုသောစကားယကိုခိုင်မြဲအောင်ပြုသောကြောင့်ယုတ်တိတံလီကရဏဝကြဖြစ်ပါသည်တနည်းဟိဝိထရေသာမိခြေရွေးဆုံးအောင်ဘာဝချက်လေစီဘာဝေနာပဋိဋ္ဌိတော်ကိုချက်ပေါ့လေစီပုဂ္ဂိုလ်ရဲ့အဖြစ်ဖြင့်တည်နိုင်မှဝိနည်းတော်ပုဂ္ဂိုလ်ဖြစ်နိုင်မယ်အလေစီပုဂ္ဂိုလ်ရဲ့အဖြစ်ဖြင့်တည်နေရင်ဝိနည်းတော်ပုဂ္ဂိုလ်မဖြစ်နိုင်ဘူးဘာကြောင့်လဲဆိုတော့လေစီပုဂ္ဂိုလ်ရဲ့သဘောလက္ခဏာအလေစီပုဂ္ဂိုလ်ရဲ့သဘောလက္ခဏာတွေကိုအကြောင်းပြလုပ်ပြီးတော့ချက်ပြတာအဲဒါကြောင့်ဒီနေ့ခါခွဲကငယ်နဝကြတို့သည်ကာကြီးဝကြစကားရကိုအကျယ်ချက်ပြပြတော့ကြဝိထာရဝကြများဖြစ်ပါသည်ခါခွဲကငယ်နှစ်ဝကြကိုပေါင်းပြီးတော့နေတရားလိုဖလာဝကြနေရတဲ့သဘောသဘာဝကိုကြည့်ပြီးခွဲရင်ယောတိတံလီကရဏဝကြရဲ့ဝိထာရဝကြရဲ့သုံးမျိုးခွဲအဲ့ဒီခါခွဲကငယ်နှစ်ဝကြကိုမှပြန်စိန်ခါခွဲဝကြဖြင့်အလေးစီပုဂ္ဂိုလ်ဟာလက်လာဘကိုအလေးပြုထားတဲ့အတွက်တန်ခါခွဲပြအောင်ပြုတယ်။တန်ခါခွဲပြကြောင်းဤရှိသောဖြစ်တဲ့ညင်ကုန်ခြင်းခရံတော်သားဖြစ်ခြင်းအကုန်လုံးတဲ့အရာကြောင့်ဝိနည်းတို့ပုဂ္ဂိုလ်မဖြစ်နိုင်ဘူးဆိုတော့ဗျာတိရေက။နောက်ငါဝကံငယ်ဝါကြဖြင့်လေးစီပုဂ္ဂိုလ်ကသာသာသနာကိုအလေးမြတ်ပြည့်ဝထားနိုင်တဲ့အတွက်ဝိနည်းတို့ပုဂ္ဂိုလ်ဖြစ်နိုင်တယ်ဆိုတော့ဘောရဘနတ်သောမသာပကန္တရနေရာယာပြတိတေကမတပါအနွားရကိုပြသောကြောင့်ဘခန္တရဝကြဖြစ်ပါသည်နာကာကြီးဝကြတထာဟိနဲ့ရေးလာတော့တထာဟိမှာညာဘကယံခာချေမြဲဆွဲနေပြဟောဒီနေ့အတက်လို့ရင်းနဲ့ညာဘကဟိတုဝကြလို့ပြောပြီးပြေးကြတာမလားမှန်ပါဗျာအဲဒါကြောင့်လက်စီပုဂ္ဂိုလ်ကသာရသဗျာ၏သာသနာကိုအလေးမြတ်ပြည့်ဝထားနိုင်သည့်ဤအဖြစ်၌လူအပ်သောအကြောင်းယုတ်တိကိုအကြောင်းယုတ်တိသတ္တေတာတကကိုပြသောကြောင့်ညာဘကဟေတုဝကြဖြစ်ပါသည်နေတရားတော်ပါတယ်တရတံဝစနံသောစကားရသည်ဟိသစ္စာမဤဟိသစ္စာမဤပဲလေတူတူပဲမဤဆိုတဲ့သင်္ကေတကယုတ်တိတံလီကရဏအံတံလီကရဏရဲ့သင်္ကေတအရိတံလီကရဏကလည်းယုတ်တိတံလီကရဏအာဂမတံလီကရဏနှစ်မျိုးရှိဒီမှာအာဂမတံလီကရဏရှိရှိသောမဟာထေကြီးများဆိုခဲ့တဲ့စကားရဖြင့်ခိုင်မြဲအောင်ပြုသောကြောင့်အာဂမတံလီကရဏဝါကျဖြစ်ပါသည်နောက်ငါးဝါကျခုနကပြောခဲ့တဲ့အတိုင်းခါခွဲကငယ်ကကြီးသုံးဝကြကိုအကျဉ်းချုပ်ဏီကိုအဲရေးကြနံပါတ်3ကာသသုံးဝကြတို့သည်နံပါတ်3ကာသသောဝကြတို့သည်ကာသသောဝကြတို့သည်ဝိနည်းတို့ဒုတိယလက္ခဏာဝေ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 ဝိနည်းခောပါဏထိတောဟောတိပုဒ္ဒိုလ်ဤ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 အဘွန်းသောင်းနနာကိုပြသောကြောင့်အဘွန်းသောင်းနနာကိုပြသောကြောင့်အဘွန်းသောင်းနနာကိုပြသောကြောင့်ဘခန္ဓရဝကြများဖြစ်ပါသည်
Bhagandara Vajamya Vibhadi. Bhagandara Vajamya Vibhadi. Tukadran Shriya Sukha Vira Brahma Lakhana Jaya Vithara Alundi Pekhav. Yelai Ajanga Thodwen. Thodwen. Khagwega Ngayana Vajarodhi. Kāgvī gāngē navajādhūdī Kāgvī gāngē navajādhūdī Kājī vajāgu sūdhāpśyā Kājī vajāgu sūdhāpśyā Kājī vajāgu sūdhāpśyā Yā-ādhā ājīyogu vyādhā jāng Yādhā ājīyogu vyādhā jāng Yādhā ājīyogu vyādhā jāng Phalā vajā mīyā pśyabhādi Phalā vajā mīyā pśyabhādi Phalā vajā mīyā pśyabhādi Tani Tani Shauti āpien khai mīyāng bītā jāng Tani yodhi abhyan khai miyam yudha jang. Tani yodhi abhyan khai miyam yudha jang. Shodhi dhali karana vajya miyam shibhadi. Yodhi dhali karana vajya miyam shibhadi. Yodhi dhali karana vajya miyam shibhadi. Ajanga tani. Pyati Rekha Anwaya Aapshin Dhani Pyati Rekha Anwaya Aapshin Dhani Pyati Rekha Anwaya Aapshin Ache Chaiwe Pyato Chang Pyati Rekha Anwaya Aapshin Ache Chaiwe Pyato Chang Ajay-chay-vipyato-jyam Ajay-chay-vipyato-jyam Vaitara-vajyam-yam-pshyabhati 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 Napa-chay-ajang-ayay-thur-vengang-ay-vajyati Thodwen gange vajyadi Thodwen gange vajyadi Pyati Rekha Madhava Pyati Rekha Madhava Pyati Rekha Madhava Anvayaku Pyato Chang Anvaya Gubhyato Jyam Anvaya Gubhyato Jyam Anvaya Bhakhandara Vajya Pshyabhati Anvaya Bhakhandara Vajya Pshyabhati Anvaya Bhakhandara Vajya Pshyabhati Nabache Kaji Vajyati Kāji vajādi Kāji vajādi Kāngē vajāda kāyāku Kāngē vajāda kāyāku Kāngē vajāda kāyāku Āgum pāli pshin khaimye ābhyūtā jāng Āgum pāli pshin khaimye ābhyūtā jāng Agung Bali Pien Khai Mie Aung Yudho Jiang Agung Bali Pien Khai Mie Aung Yudho Jiang Agama Dhan Li Karana Vajya Pshyabhati
อากมาดันลีกระนาวจาพิบัติอากมาดันลีกระนาวจาพิบัติดนีดนีลิสิปุกุกันตาลิสิปุกุกันตาลิสิปุกุกันตาตาธนาโก ทานนาโรกุทานนาโกอเลเมียบิวเวทานัยอิหุอเลเมียบิวเวทานัยอิหุอเลเมียบิวเวทานัยอิหุ ติเสจินอิอจังโกปยาโตจา ติเสจินยะจังโกปยาโตจังติเสจินยะจังโกปยาโตจังญาปกะเหตุวะจะဖြစ်ပါသည်ญาปกะเหตุวะจะဖြစ်ပါသည်ทุกข์ญาปกะเหตุပြောได้ไข่ก้างไงวะจะก็ญาเปตะวะผละญาปกะเหตุวะจะဖြစ်ပါသည် ญาปกะเหตุวะจาဖြစ်ပါသည်အကြောင်းကနေရတော့လိုက်တထာဟိမာနိယံတထာဟိမာญาปกะญาปกะယံခာချက်မြဲဆွဲဒီနေရာမှာတော့ဝိထာရမကောင်းဘူးญาปกะနဲ့မြဲ တန်လီကရဏယံခာချက်မြဲဆွေယံခာချက်မြဲဆွေအကြောင်းကငါဝကြသည်ငါဝကြသည်ခါခွေကငယ်ကာကြီးဝကြတို့ကိုခါခွေကငယ်ကာကြီးဝကြတို့ကို ကာဝေကံငယ်ကာကြီးဝကြတို့ကိုအကျဉ်ချုပ်၍ပြသောကြောင့်အကျဉ်ချုပ်၍ပြသောကြောင့်အကျဉ်ချုပ်၍ပြသောကြောင့်နိဂမနဝကြဖြစ်ပါသည် นิกมนาวจาဖြစ်ပါသည်นิกมนาวจาဖြစ်ပါသည်แกบ้องสอนละเฮ้ยกาสะตวจาโตติกาสะโตวจาโตติวินิโตดุติยลักขณาเววินัยโกปานาติโตอดิหุโตอวินันนาโกเปญโตจาปกันตระวจามะဖြစ်ပါသည် โดยတွင်กาเวกังเงนวจาโตติกายีวจาโกสุตะภิญยาตออโจโกปยาตอจาพลาวจามะဖြစ်ပါသည်ตณียุติยาภิญไกญเมอมปิตอจายุติรันลีกระณวจามะဖြစ်ပါသည်ตณีญาติเรกานวายาภิญเจเจวิปยาตอจาไวตระวจามะဖြစ်ပါသည် โดยတွင်ကံငယ်ဝကြသည်ဗျာတိရေကမတပါနွားယကိုပြန်သောကြောင့်အနွားယပက္ခန္တရဝကြဖြစ်ပါသည်ကာယီဝကြသည်ကံငယ်ဝကြသကာယကိုအာဂုံပါဠိဖြင့်ဂိုင်မြဲအောင်ပြုသောကြောင့်အာဂမတန်ဒီကရဏဝကြဖြစ်ပါသည်တဏီလီစီပုဂ္ဂိုလ်ကသာသန္တနာကိုအလေးမြတ်ပြု၍ခန္ဓာဤဟုသိစေခြင်းအကြောင်းကိုပြန်သောကြောင့် ญาปกะอิตุวจาဖြစ်ပါသည်งาวจาติกาเวกังเกกาจีวจาโตကိုအချင်းချုပ်၍ပြသောကြောင့်ဤကမနာဝจာဖြစ်ပါသည်ဤကမနာဝจာဖြစ်ပါသည်နာမဆရာဘုဒ္ဓသာသနာစေရန်တထတုဘုဒ္ဓသာသနာစေရန်တထတုဘုဒ္ဓသာသနာစေရန်တထတု Adu, Adu, Adu.